Benero, Mamunga, Quanine Sidati, Bomala, Bola Nempare, the Gaide to Maide to Bubu, Nelon, putting up Johnny, no? Okay. I didn't in a Bogoga, Balawa, Dicataini go, Gonaga, selling you the chair up at Jimamias, Daka, Legion, Legion Video and Chinkama, Mimi, Dicataini Jaga, Change the Gatain, the Kuku, a to the pit. Aloga Gatain Pise, order Gatain Pise, Tizo Gatain Pise, Leo, Uncle Neddy, Gatain the Kuku, through the Tomadi say, oh, Tomadi, Churoya. Turomiri and Chinkama Yogi Bogoga, Palua the Le. She was a nigga zone area boma, she needed a few amulated Gotlambi this year. Tagara, Yonango, but they didn't a yogi at Torava. Again, Yonango, they tabi the yogi chicken mesrogeno, the Bobo Nivata Nodri, Venie, Ioniga, Lego Shivare, Kanangaba, Hale, Bobo Nivata Nodri, Venie, Atlantis, Densilo Yard. Ubama Boido Pia Yazofia Sujazo, no? Oh, a day lady Jane, Gavada Jacob. Even Gramazofia, Danama DC, need Canadico Landesile Yard. Even Gravia, Danama Bacana Lelo made a logo radiati, bowing needed Canapite. Two Miraji, Danama DC, needed Uba than a Canangaba Landesile Yard. Tosinga, two Miraji, Mamma Ponaniga, Mia, two Danama logo radiati, Messidebu. Logo radia Messidere. Kanagoro Uba than a Kanda, so Vigilo Core. Not a good. Eri Kandani Sasa needed a mule and a me Kandani Sasa needed a mule and Duka Doka Hara Sadmi. Kandani Sasa needed a job on Yadi Gotlambi Denzilo Yare. Koda a mule Nerigo Denzila Yare, Ona Mimia Yosinega Velo, Hara Sadonga Hara Riga Velo, Chanaga Velo, Dukaga Velo, Darigo Denzilo Yare. Not a Gogara. Panadi, Amina, Mabinia, Amumu de Gotla, Ayula, Yavar, no? Okay, you know, got the Tanda, Bongo Chicken, Meswina, Hojingama, Anika, so Riabuma, Dizida, Yonanga, Sabi, Denzitova. Yonango, Madezi, Daddy, Bogoga, Mimi, Ria, Bog, Dama, Jibodore, Mimi, Kanago, the Colongo, Chongo, Vido, Anika, so Ria, Boma, Dizigere, Kanago, Ayubi, Denzitova. Arilo decided that Denzilata, now so no, Amiwanga, Nigala Yeji, a Gala Yejiga Nevido, Hobet, Sudi and Kai, Hobet Boa, Masudi, Madishi, Gai, Gotland, Denzila. Denzilo, Army means Logeno, Adima, Boveniva, notary, opinion, so that Adinian, Damusa, before Vare. Adi Boveniva, notary, opinion, Yango Yabi, so you know. Adinian Yanide, Durogonga, she said, Bido, Bisovakana, Yanni, Lamio, be singing Gilade, a Chinkama. Konaga Jogere, I only knew Boli, Canare Gotland Shule Yare, Tagara Logura, Dia Yatare, Bogoma Shulu Yavare. Kana Ubadane Canare Gotland Shule Yare, Kandane Sessa needed a John Yadi Gotland Shule Yare, Aminama Vinya de Gotland Shule Yavare, Adi Nisani Afin Shule Yaka. Bawarego, Dawagari, and the Negara, Zedek, the Kubi, the Kushutayavare, Konjo Shulu, Miabu, Piazinoga, Konjo Shulu Yar. That is Nisani, Shulek de Chinkama, Boa, Ayato, and the Maka Shula Shulu Yar. Kavasa, Divo, Biabon, Nego, Lambi, Shumasula Shulu Yar, Kavaka, Bom Yazwa, Shumasule, Shulu Yavare, no? Erago, Yazwa Jaga. The Eondamahi de Say de Brido de Brioda de Negane, Ugru Bakile de Mudubude, Kamani de Aninzaba de Boveniva, no the Diana, Yasega, Binina Medi. Mimi Judonda de Sruda Santomadi, Legion, Shippo, Lade, Leon Giga, Yobo, Dele, Dova, Lade, Achi. Vileda and Yijiga like Ginsini de Achi, Bavana Sigale, Nunya, Lavi, Dimwe, Lavi. Mimi Shujin, Bavana, Amudema, a candid Chilavi, Dida Lavi, Madomalo, say that they got Dishi Lavi, so you know. Mimi Dijin, say that Nebude, Kana, a single Nyan, a single always dead, Bobaniva, Notary, Nyan, Yashi, Edward, Ye Bido. Say that go a different Dazu Bido, you can shine like Ba, Slansu like Ba, no?
သောအနေကဝိတံပုပ္ပေနိဝါဒနုတရတိရှင်း၌နေခဲ့ဘူးတဲ့ခန္ဓာအစဉ်တွေကိုတို့ယောဂီပုဂ္ဂိုလ်ကလှမ်းရှုလှမ်းအောင်မိမယ်ဆိုအောင်မိလို့ရပြီတဘဝရှုလည်းရတယ်နှစ်ဘဝရှုလည်းရတယ်ဘဝပေါင်းများစွာသိနဲ့ချီပြီးရှုလည်းရတယ်ရှုလို့ရတဲ့အချိန်ခါမှာဘာဖြစ်လဲဣတိသာဂရန္တဩဒေတအနေကဝိတံပုပ္ပေနိဝါဒအနုတရတိသာဂရချင်းရနေတကွာသောတဩဒေတဤညွန့်ပွဲအမိနာမပညာနှင့်တကွာသောအနေကဝိတံတပမကမြပြလာစွာသောပုပ္ပေနိဗ္ဗာန်ရှိနေနေခဲ့မှုတဲ့ခန္ဓာစဉ်ကိုအနုတ္တရတိဉာဏ်ဖြင့်အစဉ်လျောက်၍အောင်မေနိုင်၏ဉာဏ်နဲ့လှမ်းပြီးရှုမယ်ဆိုရှုလို့ရပြီဣဒံပြေဝစတိပြမနာတထဂတပဒံဣတိပိတထဂတနိဒဝိဒံဣတိပိတထဂတရိစိတံဣတိပိပြမနာတကရောဇံတွေသောနိဖုံနာဣဒံပိဤပုပ္ပေနိဗ္ဗာန်နုတ္တိအဘိညာဉ်ကိုလည်းပဲတတ္တကတပဒံဣတိပိဘုရားရှင်ဤဉာဏ်တော်မြတ်ဤခြေရာဟူ၍လည်းပဲဟုတ်စတိခေါ်ဆိုအပ်ပေ၏တတ္တကတနိသေဝိတံဣတိပိဘုရားရှင်ဉာဏ်တော်မြတ်ဤပုဒ္ဒရာဟူ၍လည်းပဲဟုတ်စတိခေါ်ဆိုအပ်ပေ၏တတ္တကတရိစိတံဣတိပိဘုရားရှင်ဤဉာဏ်တော်မြတ်ဤထိုးစွာရအရာဟူ၍လည်းပဲဟုတ်စတိခေါ်ဆိုအပ်ပါပေ၏မြတ်စွာဘုရားဉာဏ်တော်မြတ်ရဲ့ခြေရဟုလို့လည်းပြောနိုင်တယ်ပုဒ္ဒရာဒေသလို့လည်းပြောနိုင်တယ်ဉာဏ်တော်မြတ်တိဟုသောဆွေတော်ရဲ့ထိုးဆွထားရာထိုးဆွရာနေရာဒေသလို့လည်းပြောနိုင်ပါတယ်ဒါပေမဲ့နတ်ဒေဝတာဝအရိယသောဘကောနိဒံကိစ္စတိသမ္မာသမ္ဗုဒ္ဓဘဂဝါသက္ခတောဘဂဝတဓမ္မသောပရိပန္နောဘဂဝတောသောဘဂတံခောတိဒီမြတ်လောက်ဉာဏ်အတိလေးရရှိုံမျှဖြင့်တော့ဘုရားရှင်သည်သမ္မာသမ္ဗုဒ္ဓဘုရားရှင်ဧကံစိစိဖြစ်တော်မူပါ၏တဲ့တရားတော်သည်ဒုက္ခတဂုဏ်နှင့်ပြည့်စုံတော်မူတဲ့တရားတော်ဖြစ်ပါပေတယ်။ဘုရားရှင်ရဲ့တပိသသာဝကသည်သုပ္ပရိပန္နဂုဏ်နှင့်ပြည့်စုံတော်မူတဲ့သံဃာစစ်သံဃာမှန်ဖြစ်တော်မူပါပေတယ်လို့ဒီလိုဆုံးဖြတ်ချက်မချသေးပါဘူး။ဘာကြောင့်လဲ။သာသနာ့ဘအယူဆရှိနေတဲ့တိဋ္ဌိတွေဟာခုလိုအဘိညာဉ်တွေကိုလေ့ကျင့်မယ်ဆိုလို့ရှိရင်ပုပ္ပေနိဗ္ဗာန်လောတ္တိအဘိညာဉ်ညာဖြင့်လှမ်းမြော်ပြီးကြည့်လိုက်တဲ့အခါကဘာပေါင်း40အထိမြင်နိုင်တယ်ဘဝဆိုတာတော့မပြောနိုင်ဘူးเนาะအရေးအတွက်မရှိဘူးကဘာပေါင်း40လောက်အထိလှမ်းကြည့်တော့မြင်နိုင်တယ်ဒါကြောင့်သာသနာ့ဘအယူဆရှိနေတဲ့ပုဂ္ဂိုလ်တွေမှာတော့ဒီအသိဉာဏ်ရှိနေသေးတဲ့အတွက်ဒီအသိဉာဏ်လေးရယုံမျှဖြင့်သမ္မာသမုဒ္ဒဘုရားရှင်ဖြစ်တယ်သက္ကတဂုဏ်နှင့်ပြည့်စုံတော်မူတဲ့တရားတော်ဖြစ်တဲ့သုပ္ပရိပန္နဂုဏ်နှင့်ပြည့်စုံတော်မူတဲ့သံဃာတော်ဖြစ်တယ်လို့ဒီလိုဆုံးဖြတ်ချက်ချရင်တော့မှားသွားလိမ့်မယ်နော်ဒါကြောင့်ဆုံးဖြတ်ချက်မချသေးဘူးကျွမ်းကျင်လိမ္မာနေတဲ့ပုဂ္ဂိုလ်ကဆုံးဖြတ်ချက်မချသေးဘူးပုံစံလေးတစ်ခုဆိုရင်တော့တခါကြီးတွေဒီမကြီးတွေအားလုံးကြားဖို့ကြလိမ့်မယ်နော်ဘုန်းကြီးတို့ဘုရားအလောင်းတော်မွေးဖွားတဲ့အချိန်ခါမှာသောတောရဏမင်းကြီးငယ်စဉ်ကမင်းဆရာဖြစ်ခဲ့ဘူးတဲ့ကာလဒေဝီလယသိသို့မဟုတ်အဇိတယသိကြီးနန်းတော်ကြွလာတယ်နော်ထိုအချိန်ခါမှာဒီအဇိတယသိသို့မဟုတ်ကာလဒေဝီလယသိကြီးကဘယ်လိုပုဂ္ဂိုလ်လဲလို့မေးလိုက်ရင်လောကီဇာသမဘ၈ပါးနဲ့လောကီအဘိညာဉ်၅ပါးကိုရရှိထားတဲ့သူတော်ကောင်းတဦးဖြစ်ပါတယ်နေ့ခါမှာတာဝရိန္ဒနတ်ပြည်မှာသွားပြီးသူကနေတန့်စင်တယ်ဘာဖြစ်လို့လဲလူပြည်လူလောကကပူလွန်းလို့တဲ့တခါကြီးတွေမပူဘူးလားဒီချိန်ကဟမ်ပူလွန်းတဲ့အချိန်ကကျတော့တာဝရိန္ဒနတ်ပြည်ကအေးတယ်ဆိုပြီးတော့အဲ့ဒါတာဝရိန္ဒနတ်ပြည်မှာသွားပြီးသူကနေတန့်စင်တယ်နေတန့်စင်တယ်ဆိုတာကနေခါမှာဟိုမှာတရားဘာဝနာသွားပြီးနှလုံးသွင်းတယ်ညကြတော့မှလူပြည်ကိုပြန်ပြီးဆင်းလာတယ်အဲ့ဒီနီးစနစ်ဖြင့်သူကသောရဏမင်းကြီးရဲ့တောင်းပန်လျောက်ထားချက်အရသောရဏမင်းကြီးရဲ့ဥယျာဉ်တော်မှာပဲသတင်းသုံးနေတဲ့သူတော်ကောင်းတူဖြစ်ပါတယ်ဒီနေ့မှနတ်ပြည်နတ်လောကမှာနေတာဆင်းတဲ့နတ်တွေပျော်မှုနေတာကိုတွေ့လိုက်တဲ့အခါကျတော့မှဘာကြောင့်သင်နတ်တွေဒီလောက်တော့ပျော်မြူးနေရတယ်လို့မေးလိုက်တော့မှသင်မသိဘူးလားသောရဏမင်းကြီးရဲ့နန်းတော်မှာသာယရဏဘုရားအလောင်းတော်လေးတူဖောင်းမြင်ပြီဆိုတဲ့ဒီသတင်းနတ်တွေကပြောကြလိုက်မှနန်းတွင်ကိုသူကဆင်းလာတယ်နော်ဒီတော့ဆိုလိုတာကတော့ကာလဒေဝီလယသိတို့လို့လောကီဇံအဘိညာဉ်တွေကိုရရှိနေတဲ့သာသနာ့ဘသူတော်ကောင်းတွေလည်းမရှိဘူးလားရှိနိုင်တယ်ဒါကြောင့်ဒီလောက်ကလေးနဲ့ပုပ္ပနိဝါဒလောတ္တိအဘိညာဉ်လေးရယုံလောက်နဲ့သမ္မာသမ္ဗုဒ္ဓဘုရားရှင်စင်စစ်ဧကံဖြစ်တဲ့ဒုက္ခတဂုဏ်နှင့်ပြည့်စုံတော်မူတဲ့တရားတော်ဖြစ်တဲ့သုပ္ပရိပန္နဂုဏ်နှင့်ပြည့်စုံတော်မူတဲ့သံဃာတော်ဖြစ်ပါတယ်လို့ဆုံးဖြတ်ချက်ချလိုက်ရင်တော့မှားမသွားနိုင်ဘူးလားမှားသွားနိုင်တယ်ဒါကြောင့်
ကျွမ်းကျင်လိမ္မာနေတဲ့ယောဂဝဆရာပုဂ္ဂိုလ်ကဒီလောက်နဲ့လည်းမကျင့်တတ်သေးဘူးဆုံးဖြတ်ချက်မချသေးဘူးနော်နောက်တစ်ခုသောဧဝံသမဟိတေစိတ်တေပရိသုတ်တေပရိယောတတေအနိကနေဝိကတုပကိလေတေဘုဒ္ဓဘုဒ္ဓေကမ္မဏိယေတိတေအာနိသပတ္ထေတတ္တနံသုတုပပဒညာနာယစိတ်တံပိနိနာမေတိသောထိုယောဂဝဆရာပုဂ္ဂိုလ်သည်ဧဝံဤသို့လျှင်စိတ်တေသရုဒ္ဓသံသမာဓိစိတ်သည်သမာဟိတေတည်ကြည်လတ်သောပရိသုတ်တေထေဝကျင်စင်ကြဲလတ်သောပရိယောဓာတေပြုတ်ပြုတ်ပြအယောင်တလဲလဲတောက်ပါလတ်သောအနိကနေကိလေသာအငြိကျေကိလတ်သောဝိကတုပကိလေသေဥပကိလေသာတရားကင်းစင်လတ်သောမုဒ္ဓဘုဒ္ဓနုညတ်သည်ဖြစ်လတ်သောကမ္မဏိယေထိုထိုဘာဝနာအမှု၌အခန့်တင်ဖြစ်လတ်သောထိတေတည်တံလတ်သောအနိစ္စဘတ်တေမတုံမလုံးချင်းသောရောက်ရှိလတ်သောတတ္တနံတတ္တဝါတို့ဤသုတုပပဒညာနာယသုတိပရိသန္တိကိုသိတတ်သောညာလို့ဟာစိတ်တံမိမိရဲ့စိတ်ဓာတ်ကိုပိဋိနာမေတ္တိရှေရှုညွတ်စေ၏သရုဒ္ဓဇံသမာဓိကိုကိုရင်ကရှစ်ချက်နှင့်ပြည့်စုံအောင်လေ့ကျင့်လိုက်ပြီဖြူစင်အောင်လေ့ကျင့်တယ်ပြိုးပြိုးပြတလဲလဲတောက်ပအောင်လေ့ကျင့်တယ်ကိလေသာအငြိကျေရာဂအငြိကျေတဲ့ကိလေသာအငြိကျေတဲ့ကင်းစင်အောင်လေ့ကျင့်တယ်နုညံ့အောင်ထိုထိုဘာဝနာအမှုမှအခန့်တင်ဖြစ်အောင်တည်တတ်အောင်မတုံမလှုပ်အောင်လေ့ကျင့်လိုက်ပြီအထူးသဖြင့်ဒီပါဇက်ကိုအဘိညာဉ်ဉာဏ်ကိုလေ့ကျင့်နေတဲ့သူတော်ကောင်းကတော့ဒီဇောကတိုင်အလောကကတိုင်ဩဒဒကတိုင်ခေါ်တဲ့ဒီကတိုင်၃ခုကိုအထူးဥစားပေးပြီးတော့လေ့ကျင့်ရပါတယ်အဲ့ဒီထက်မှလည်းအတက္ကရာဆရာတော်ကတော့အလောကကတိုင်ဒီအကောင်းဆုံးပဲသူကအလင်းရောင်သိကောင်းတယ်ဒီအလောကကတိုင်းကိုပွားများပြီးတဲ့အခါသရုဒ္ဓဇာသမာဓိစိုက်အောင်ပွားရတယ်။ပွားပြီးတဲ့အချိန်ခါမှာမိမိကဘယ်နေရာကိုကြည့်ကျင်လဲ။ကြည့်ကျင်တဲ့အယက်ဒေသအတွင်းပေါ့နော်။ကျောင်းဝင်တဝင်ကြည့်ကျင်ကျောင်းဝင်တဝင်ပဝန်းကျင်လောက်ကိုမိမိရဲ့ဒီအလင်းရောင်ကိုဖြန့်ကျက်အလောကကတိုင်းကြောင့်ဖြစ်ပေါ်လာတဲ့အလင်းရောင်ကိုဖြန့်ကျက်လိုက်။ဖြန့်ကျက်ပြီးတဲ့အချိန်ခါမှာထိုအလောကကတိုင်းကိုအာရုံယူပြီးတော့သမာဓိကိုဆက်လက်ထူထောင်လိုက်တဲ့အချိန်ခါမှာဥပဇာရသမာဓိဆက်ယုံတာထူထောင်ပါတဲ့ဇံကိုတော့မဝင်စားလိုက်နဲ့အဲဒီဥပဇာရသမာဓိဆက်ယုံထူထောင်ပြီးတဲ့အခါဒီအလင်းရောင်ကိုဒီဤမြတ်သောအရ၌တည်ပါစေတည်းလို့စိတ်ကဒီလိုဒိဋ္ဌံရတယ်အဲဒီလိုဒိဋ္ဌံနဲ့အတိုင်အောင်မြင်မှုဆိုတာကလည်းအဋ္ဌံပါရမီရှိတုန်းကလေ့ကျင့်ခဲ့အမှုတဲ့အရှင်ဝါရှိမှဖြစ်ပါတယ်နော်အဲဒီလိုဒိဋ္ဌံလိုက်တဲ့အချိန်ကမှအလင်းရောင်ကတည်တတ်သွားပြီတည်တတ်နေရင်အဲ့အလင်းရောင်အတွင်းမှာတည်ရှိနေတဲ့အရာဝတ္ထုတွေဘာကိုကြည့်ကျင်တယ်လဲကြည့်ကျင်တာလိုက်ကြည့်လို့ရတယ်တခါကြီးဒီတရားခံဖတ်မှုတော့မကောင်းဘူးလားဟမ်တရားခံဖတ်မှုတော့သိကောင်းတယ်ထင်တယ်နော်အဲ့တော့ဒီအလင်းရောင်အတွင်းမှာတည်ရှိနေတဲ့သရဝအလုံးလူတွေကိုကြည့်ကျင်လဲရတယ်နတ်တွေကိုကြည့်ကျင်လဲရတယ်အလင်းရောင်ရဲ့ပြင်ဘက်ကိုတော့လှမ်းမကြည့်နဲ့ပိုင်းခြားထားတဲ့အလင်းရောင်ရဲ့ပြင်ဘက်အရက်ကိုတော့လှမ်းမကြည့်ပါနဲ့တဲ့နော်အဲ့ဒီအလင်းရောင်အတွင်းမှာလှမ်းပြီးကြည့်လိုက်ရင်မိမိကြည့်ကျင်နေတဲ့အရာဝတ္ထုတွေကိုအသေးစိတ်လှမ်းကြည့်လို့ရတယ်နောက်တစ်ခုမိမိကစွမ်းအားရှိလို့ထပ်ပြီးချဲ့ကျင်တယ်ဆိုလို့ရှိရင်တခါပြန်ပြီးတော့သရုဒ္ဓဇာသမာဓိကိုအလောကကတိုင်းကိုအာယုပြီးသရုဒ္ဓဇာသမာဓိအထိထူထောင်လိုက်ထိုသရုဒ္ဓဇာသမာဓိကနေထပြီးတဲ့အချိန်ခါမှာအလင်းရောင်ကိုပြန်ပြီးဖြန့်လိုက်မိမိလိုချင်တဲ့အပိုင်းခြားအထိဥမာတစ်မြို့နယ်လောက်ဖြစ်ဖြန့်ကျက်လိုက်ဖြန့်ကျက်ပြီးတဲ့အချိန်ခါကျတော့မှဒီအလင်းရောင်သည်ဤမြတ်သောအရ၌တည်ပါစေတည်းလို့ဒိဋ္ဌံလိုက်အဲဒီလိုဒိဋ္ဌံပြီးတဲ့အချိန်ခါအဲ့ဒီအလင်းရောင်အတွင်းမှာရှိတဲ့အရာဝတ္ထုတွေကိုလှမ်းကြည့်အလုံးကြည့်လို့မြင်တယ်မြင်လိုက်တဲ့အပိုင်းနဲ့ပတ်သက်ပြီးတော့ဒီနေရာမှာမြတ်စွာဘုရားကဘယ်လိုဆက်ခေါ်လဲသောတိပိနသကုဏဝိသုဒ္ဓေနအဓိကထမနုသကေနတတ္တေပသနာတိသဝမာနေဥပပိသမနေဟိနေပဏိတေသောအနေဒုပနေဒုက္ခတိဒုက္ခတိယထကမုပကေတတ္တိပသနာမိယထကမုပကေတတ္တိပသနာတိသောထောယောဂဝဆရာယဟန်တော်သည်ဝိသုဒ္ဓေနအထုသဖြင့်တန်ရှင်းစင်ကြဲသောအဋ္ဌကန္တမတုတကေနလူတို့ရဲ့ပတာရစကုကိုကျော်လွန်လွမြောက်ရွှေ့သွားသောဒီဘိနစကုနာနာမျက်စိနှင့်တူသောဒီဘစကုအဘိညာဉ်စကုဖြင့်သဝမာနိသုတိစေဖြစ်ကြကုန်သောဥပပိသမာနိပရိသန္တိတည်နေစေဖြစ်ကြကုန်သောတတ္တိတတ္တဝါတို့ကိုပတ္တမိမြင်၏တတ္တိတတ္တဝါတို့ကိုပတ္တတိတွေ့မြင်၏ဟိနေယုတ်ဉဏ်ကုန်သောပဏိတေမုံမြတ်ကုန်သောတတ္တိတတ္တဝါတို့ကိုပတ္တတိတွေ့မြင်၏
Tuhuni asin laja gondo dobani asin malaja gondo tati tatwado gopatati dwenyi Tukati gaunya tukati to yoshi yue dwaja gondo tukati magondo tukati bumbuwa to yoshi yue dwaja gondo tati tatwado gopatati dwenyi Yada kamu bagi thodo ka liyo zwa thodo bumbuwa to kayo yue dwaja ya gondo Tati tatwado gopasanati kokwe pyapyati Didi masaku abinyi adwin alayaw adwin ma dishi nede dharawari ko lanji like de akha Sudi se phit nede dharawari ko le dwai de Pritandi dini se phit de dharawari ko le dwai de Yongnya de dharawari ko le dwai de Momnya de dharawari le dwai de Asin la de dharawari asin mala de dharawari Kaya tukati to yauk twa de dharawari Magaw de bhumbuwa to yauk twa de tatwari ko le lanji dwai ni de Mimi pyusu pyutong ke de ka liyo zwa Thoto bhumbuwa to kayaw twaya de dharawari ko lanji to mini bi Imi wada bondo tata kaya dusri dena tamana kata wasi dusri dena tamana kata Mano dusri dena tamana kata ariyana ubahwadaka misa didika Misa didika ma tamadana dikaya tabita paramarana abaya dokade winibhata niriya ubabana Imi wada bondo tata I asin phito tatwa dhodika Kaya dusri dena kaya dusri dena ne tamana kata pisong jako I Wasi dusri dena wasi dusri dena ne tamana kata pisong jako I Mano dusri dena mano dusri dena ne tamana kata pisong jako I Bandero dhyana prita di jajala Lungi li lokama Atat shini se akama di dharwari ka ma phit ni jare Kaya dusri dena pisong ni jare Wasi dusrai di ne pisong ni jare Mano dusrai di ne pisong ni jare Koda dami ko yai chin lo yai ta ba phit male Koda ko yai chin lo yai ta ba phit male Komaya ko yai chin lo yai ta ba phit male lo di lo pyo ni ko lo thi la Ko pyo chin de saka de ko ima ko pyo chin de pyo lo ya ma la Maya bu no thri tha ja badu ko be pyo pyo kan so da ti da be no Da jaw Lu pi lu loka ku lo shi sin achin kha ma Di dharawari ko ji lai to kaya dusrai dene le pisong ni jare Wasi dusrai dene le pisong ni jare Pasaka ma pyo tin da de pyo re Jana ne saka re pyo ame lolo li be Khung lai de saka pyo ame lolo li be Mungda saka pyo ame lolo li be Pain phit ne anit mashi de saka re pyo ama lolo li be Ko pyo chin lo ko pyo ra Ko pasak shi lo ko pyo ra Ba phit amale lo di lo to sinji pe jare no အဲ့ဒီလိုဆင်ခြင်ပေးတဲ့ပုဂ္ဂိုလ်တွေအတွက်ဒီတရားကိုဘုန်းကြီးကဟောနေတာပါနော်ပါဇက်စီတိုင်းလျှောက်ပြောခြင်းတိုင်းပြောလို့ရမလားမရဘူးနော်ဤမေဝတ္တဘုဒ္ဓတတ္တဤအရှင်ဖြစ်သောတတ္တဝါတို့သည်ကကာယဒုစရိတေနကာယဒုစရိတရားနှင့်သမဏဂတ္တပြည့်စုံကြကုန်၏ဝစီဒုစရိတေနဝစီဒုစရိတရားနှင့်သမဏဂတ္တပြည့်စုံကြကုန်၏မနောဒုစရိတေနမနောဒုစရိတရားနှင့်သမဏဂတ္တပြည့်စုံကြကုန်၏အရိယာနံဘုရားစာရှိသောအရိယာသူတော်ကောင်းတို့ကိုဥပဝါဒကဆွဆွဲကြရတတ်ကြကုန်၏လွယ်လွယ်လေးပဲပြောချလိုက်တယ်တစ်ဖက်သက်ပုဂ္ဂိုလ်ဘယ်လိုပဲဖြစ်ခြင်းဖြစ်ပါစေဖြစ်ခြင်းတာဖြစ်ပလိစေပြောခြင်းတဲ့စကားပြောချလိုက်တယ်ဆွဆွဲခြင်းတဲ့စကားဆွဆွဲလိုက်တယ်လွယ်လွယ်လေးပဲနော်အရိယာနံဘုရားစာရှိသောအရိယာသူတော်ကောင်းတို့ကိုဥပဝါဒကဆွဆွဲကြရတတ်ကြကုန်၏မိစ္ဆာဒိဋ္ဌိကမှတ်သောခံယူချက်ရှိကြကုန်ရင်မိစ္ဆာဒိဋ္ဌိကာမသမာဒါနာမှတ်သောခံယူချက်ဖြင့်စောင့်တည်ကျင့်သုံးထအပ်သောကံတရားထင်ရှားရှိကြကုန်၏အယူဝါဒတွေပြုလိုက်ရင်လည်းမှားရတဲ့ခံယူချက်တွေရှိတယ်မှားရတဲ့ခံယူချက်တွေကိုအခြေခံပြီးစောင့်တည်ကျင့်သုံးထားတဲ့ကံတရားတွေကလည်းထင်ရှားရှိနေကြပြန်တယ်ဘယ်နဲ့တော့ဒကာကြီးတွေအဲ့ဒီအယူဝါဒတွေမှားပြီးတော့မှားရတဲ့အယူဝါဒဒီခံယူချက်တွေနဲ့စောင့်တည်ကျင့်သုံးထားတဲ့ကံတွေတို့မှရှိလားမရှိဘူးလားဆန်းစစ်ဖို့မလိုဘူးလားဟမ်လိုအပ်တယ်ဒကာကြီးတွေအခုကြည့်ဖို့နော်ဟိုရွာထဲမှာနတ်စင်မရှိဘူးလားဒါဘုန်းကြီးမေးကြည့်လို့ပါနတ်စင်ကိုသွားပြီးတော့မကိုးအောင်ဆိုရင်လည်းကျင့်တတ်ပါမလားမကျင့်တတ်ဘူးဘာလဲမေတော်ကြီးဆိုတာနော်ဘယ်ကမေတော်ကြီးမှန်းတော့မသိပါဘူးဘသူမေတော်မှလည်းမသိဘူးအဲ့ဒါကြီးကိုအိမ်ပေါ်မှာရွှေရင်ငွေတွေနဲ့ဆင်ပြီးတော့ကိုးခွေထားတယ်
မာတဲ့ခံယူချက်ဖြင့်စောင့်တည်ကျင့်သုံးထားတဲ့ကံတရားတွေထင်ရှားမရှိဘူးလားရှိနေတယ်နတ်သွားမေးတဲ့အခါကျတော့နတ်ကဘာပြောလဲနတ်ကရမယ်ကပြီချပြီဟုတ်တယ်မဟုတ်လားပြီးတော့မာသောခံယူချက်ဖြင့်စောင့်တည်ကျင့်သုံးထားတဲ့ကံတွေမိမိတို့မှမရှိဘူးလားရှိနေတယ်ဒါပဲနော်ဒီထွန်းတဝါတို့ဒီကာယတာကိုယ်ခန္ဓာဤဗေဒာပျက်စီးခြင်းကြောင့်ပရမရဏသုတိပြည့်ကျွေသေလွန်သည်မှနောက်ကလ၌အပယံချမ်းသာဟု၍မြုံဝဲမြမရှိသောဒုက္ခတိမကောင်းမှုပြုသောဒုစရိုက်သမားတို့ရဲ့လာရောက်ရာဖြစ်သောဝိနိပါဒအလိုအသသန္တကင်းလျက်ဖြိုဖျက်ပြုကွယ်ကျစီလျက်ကြာရောက်ရာဖြစ်သောနိရိယငရဲသောဥပပန္နကရောက်၍နေကြရလေကုန်၏လူဘဝနေစဉ်အချိန်ကာတုန်းကမိမိတို့တက်နေတဲ့သလိုကာယဒုစရိုက်တွေကိုလည်းထူထောင်ခဲ့ကြတယ်ဝရိစီဒုစရိုက်တွေလည်းထူထောင်ခဲ့ကြတယ်မနောဒုစရိုက်တွေလည်းထူထောင်ခဲ့ကြတယ်ဘုရားအစရှိတဲ့အရိယာတော်ကောင်းတွေကိုလည်းမဟုတ်မတရားဆွကြတယ်မှားတဲ့ခံယူချက်တွေလည်းရှိတယ်မှားတဲ့ခံယူချက်ဖြင့်စောင့်တည်ကျင့်သုံးထားတဲ့ကံတရားတွေထူထောင်ထားတဲ့ကံတရားတွေကလည်းထင်ရှားရှိနေကြတယ်အဲ့ဒီတ attva တွေဟာခန္ဓာကိုယ်ပျက်စီးပြည့်တည်မှနောက်ကာလဘယ်ရောက်သွားကြလဲမိမိအလိုမရှိပေမဲ့လို့အလိုဆန္ဒကင်းပြီးနေပေမဲ့လို့ဖျော်ဖျက်ပြုတ်ကွယ်ပျက်စီးပြီးပြတ်ရောက်ရာဖြစ်တဲ့ဒီငရဲကိုရောက်သွားကြပြီအဲ့ဒီခါကျတော့မှပြန်ပြီးတော့မှားပြီလို့ပြောနေရင်အချိန်လုံးမနေဘူးလားလွန်နေပြီဒုဒ္ဒနာတော်တို့လို့ပေါ့နော်စကားလေးတွေစုံလင်အောင်တော့မပြောနိုင်ဘူးငရဲအိုးတဲ့ပြန်မြောက်သွားတယ်နော်ဒုဆိုတဲ့စကားတစ်လုံးသဆိုတဲ့စကားတစ်လုံးနဆိုတဲ့စကားတစ်လုံးသောဆိုတဲ့စကားတစ်လုံးလောက်ပဲ၄ယောက်ပြောနိုင်တယ်တယောက်နဲ့တယောက်ငရဲအိုးပေါ်တက်လာတော့ခေါင်းလေးတွေပရုဆိုပြီးမြင်လိုက်ကြတယ်မြင်ပြီးတယောက်ပြောမလို့လှုပ်တော့မဲ့ပရုဆိုပြန်မြုပ်သွားတယ်ဘာတတ်နိုင်သေးလဲဟမ်အချင်းလွန်သွားပြီနော်ဒါကြောင့်အခုလိုအချင်းမလုံးမိမှဒါလေးတွေကိုတတိရှိရှိဖြင့်မိမိတို့စောင့်စည်းဖို့မလိုဘူးလားလိုအပ်နေတယ်နောက်တစ်ခုဣမေဝပါဏပွန်တောတတ္တကာယတုစရိတေနသမဏဂတဝစီတုစရိတေနသမဏဂတမနောတုစရိတေနသမဏဂတအရိယနာအနုဘဝဒကသမာဓိတိကသမာဓိတိကာမသမာဒါနတေကသောဗေဒပရမရဏတုကတိသက္ကံလောကဥပပန္နာတိဣမေဝပါဏပွန်တောတတ္တဤအရှင်ဖြစ်သောတတ္တဝါတို့သည်ကကာယတုစရိတေနကာယတုစရိတရားနှင့်သမဏဂတပြည့်စုံကြကုန်၏ဝစီတုစရိတေနဝစီတုစရိတရားနှင့်သမဏဂတပြည့်စုံကြကုန်၏မနောတုစရိတေနမနောတုစရိတရားနှင့်သမဏဂတပြည့်စုံကြကုန်၏အရိယာနံဘုရားဆက်ရှိသောအရိယာတော်ကောင်းတို့ကိုအနုပဝတ္တကမဆွဆွမကရဲတတ်ကြကုန်သမ္မာဒိဋ္ဌိကမှန်ကန်သောသမ္မာဒိဋ္ဌိအယူဝါဒထင်ရှားရှိကြလေကုန်၏သမ္မာဒိဋ္ဌိကမ္မသမဒါနမှန်ကန်သောသမ္မာဒိဋ္ဌိအယူဝါဒဖြင့်စောင့်တည်ကျင့်သုံးထားသောကံတရားထင်ရှားရှိကြလေကုန်၏ဒီထိုတတ္တဝါတို့သည်ကာယတကိုယ်ခန္ဓာဤပိဋကပျက်စီးခြင်းကြောင့်ပရမရဏသုတိပြည့်ကျွေသေလွန်သည်မှနောက်ခါလ၌ဒုက္ခတိကောင်းဖို့ပြုသောသူစိတ်သမားတို့ရဲ့လာရောက်ရာဖြစ်သောတက္ကံလောကနဗိနလောကတို့ဥပပန္နပရိသန္တိအဖြစ်ကရောက်တည်နေကြရလေကုန်၏တစ်ဖက်ကိုကြည့်လိုက်နော်ခုလိုကောင်းနေတဲ့အချိန်ကခုလိုလောကမှာတို့ဘာတွေလုပ်ကြသလဲကာယဒုစရိုက်တရားတွေကာယကံဖြင့်လည်းစင်ကြယ်အောင်ဆောင်ထိန်ကြတယ်သို့တဲ့ဘယ်တော့မှမတတ်ဘူးသူပစ္စည်းဘယ်တော့မှမယူဘူးသူသားများတွေဘယ်တော့မှမဖြစ်စေဘူးကံတရားတွေထူထောင်တယ်နော်ကာယဒုစရိုက်တရားတွေနဲ့ပြည့်စုံကြတယ်ဝစီဒုစရိုက်တွေကြည့်လိုက်ပြန်တော့လေမူသားစကားဘယ်တော့မှမပြောဘူးဂုံတိုက်စကားဘယ်တော့မှမပြောဘူးကျမ်းတဲ့စကားဘယ်တော့မှမပြောဘူးပိန်ပြင်းတဲ့စကားဘယ်တော့မှမပြောဘူးရှောင်ကျဉ်တယ်ဝစီဒုစရိုက်တရားတွေနဲ့လည်းပြည့်စုံတယ်မနောဒုစရိုက်စိတ်ထက်ကနေပြီးတော့လေနော်သူများပစ္စည်းတွေမတရားလိုချင်တဲ့စိတ်ထားမရှိဘူးအဘိဇ္ဇာပေါ့နော်မြာပါဒသူတို့ဘာတွေသိကျင်ပစ္စည်းအောင်ကြံစည်မှုဆိုတာလည်းသူ့မှာမရှိဘူးမေတ္တာတက်ပဲရှိတယ်သမ္မာဒိဋ္ဌိမှန်ကန်တဲ့သမ္မာဒိဋ္ဌိအယူဝါဒလည်းရှိတယ်ဒီမှန်ကန်တဲ့သမ္မာဒိဋ္ဌိအယူဝါဒဆိုတာကတော့ဘုန်းကြီးတို့အထက်ကရာဒီကာတွေကပုံမှန်လင်းလင်းဖွင့်ထားတာကတော့ဇာနာသမ္မာဒိဋ္ဌိဝိပဿနာသမ္မာဒိဋ္ဌိအဆင့်အထိရောက်ရမယ်လို့ဆိုလိုပါတယ်ဒီတော့သမထဝိပဿနာဘာဝနာတွေကိုလက်တွေ့ကျင့်လိုက်တဲ့အချိန်ခါမှာသမထဘိုင်းမှာလည်းဇန်နေရသည့်အထိအောင်မြင်ပြီးဝိပဿနာဘိုင်းမှာလည်းယုတ်တိနာနိဟုတ်တိုင်းမှန်စွာသိပြီး
ထိုယုံနာတို့ရဲ့အကြောင်းတရားတွေလည်းဟုတ်တိုင်းမှန်စွာသိပြီအကြောင်းတရားနေတဲ့ကွာဒီယုံနာတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေလည်းဟုတ်တိုင်းမှန်စွာသိပြီအဲဒီလိုသိတဲ့သမ္မာဒိဋ္ဌိမျိုးကိုရည်ညွှန်းထားတယ်ဒီတော့သမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ပုံသမုဒိယသစ္စာဆိုတဲ့အကြောင်းတရားကြောင့်ဒုက္ခသစ္စာဆိုတဲ့အကျိုးတရားဖြစ်ပုံကိုဟုတ်တိုင်းမှန်စွာသိတဲ့အခါမှာအတိတ်ကမိမိပြည့်စုံပြုထောင်ခဲ့တဲ့သမုဒိယသစ္စာအကြောင်းတရားတွေကြောင့်ဒီဘောမှာဒုက္ခသစ္စာဖြစ်ပုံလည်းသိတယ်ဟိုရှင်းရှင်းအတိတ်တွေကထူထောင်ခဲ့တဲ့သမုဒိယသစ္စာအကြောင်းတရားတွေကြောင့်နောက်ထပ်အတိတ်တွေမှာလဲဒုက္ခသစ္စာအကျိုးတရားတွေကိုဖြစ်တာလှမ်းကြည့်လည်းသိတယ်။မန္တရာခီးမဆုံးသေးဘူးဆိုလို့ရှိရင်ဒီဘောမှာထူထောင်ထားတဲ့သမုဒိယသစ္စာတရားတွေကြောင့်နောင်အနာဂတ်မှာဒုက္ခသစ္စာတရားတွေဖြစ်ပုံကိုလည်းလှမ်းကြည့်တော့မြင်နေတယ်။အဲဒီလိုမြင်နေတဲ့သမ္မာဒိဋ္ဌိအယုရှိတဲ့ပုဂ္ဂိုလ်ကသမ္မာဒိဋ္ဌိကမ္မသမာဒနာသမ္မာဒိဋ္ဌိကံသမ္မာဒိဋ္ဌိတရားရှည်သွားပြုလျက်ပြုစုပြုထောင်ထားအပ်သောကံတရားထင်ရှားရှိကြလေကုန်၏ဒီလိုသမ္မာဒိဋ္ဌိဉာဏ်နဲ့ရရှိအောင်ကြိုးစားထားတဲ့သူတော်ကောင်းကနေ့စဉ်ကာယကံမှုတွေပြုတယ်နေ့စဉ်ဝစီကံမှုတွေပြုတယ်နေ့စဉ်မနောကံမှုတွေပြုတယ်ထိုကာယကံဝစီကံတွေဟာကံတွေဖြစ်ပါတယ်သမ္မာဒိဋ္ဌိကိုရှေ့သွားထားပြီးတော့ပြုစုပြုထောင်ထားတဲ့ကံတရားတွေဖြစ်ကြတယ်အဲ့ဒီကံတရားတွေကဒီသူတော်ကောင်းရဲ့တဏ္ဍာမှာထင်ရှားရှိနေပြီရှိနေလိုက်တဲ့အခါကျတော့ထိုသူတော်ကောင်းသိလုံးပြီဆိုကြဆိုဘာဖြစ်မလဲဒီထိုတတ္တဝါတို့ဒီကာယတာကိုယ်ခန္ဓာဤဗေဒပျက်စီးခြင်းကြောင့်ပရမရဏသုတိပြကျွေသိလွန်သည်မှနောက်ကာလ၌ဒုက္ခတိကောင်းမှုပြုသူသူစိတ်သမားတို့ရဲ့လာရောက်ရာဖြစ်သောတက္ကလောကနဗ္ဗိနလောကသို့ဥပပန္နပရိသန္တိအဖြင့်ကြောက်ကြရလေကုန်၏သိပြီးတဲ့အချိန်ကကျတော့နဗ္ဗိနလောကရောက်သွားပြီကဲနည်းနည်းလေးနှိုင်းရှင်ကြည့်ကြနော်မရဲရောက်တဲ့နဗ္ဗိရောက်တဲ့တခါကြီးတွေဒီမကြီးတွေဘယ်ရင်ကောင်းမလဲနတ်ပြည်ရောက်တာကတော့နည်းနည်းတော့တော်တယ်နည်းနည်းတော်တယ်ဆိုတော့ကဘုန်းကြီးပြောချင်တာကတရားလေးပါမသွားရင်တော့သိမဟန်ဘူးခုလိုသမ္မာဒိဋ္ဌိဉာဏ်ပညာလေးတွေကပ်ပြီးပါသွားလို့မြတ်မိမိရဲ့သမ္မာဒိဋ္ဌိဉာဏ်ပညာကအစစ်မြင့်လို့သင်္ခါရုပ္ပခဉာဏ်တို့လို့ပေါ့လေဝိပဿနာဉာဏ်ရဲ့အထွတ်ထိပ်ကိုရောက်သွားမယ်ဆိုရင်တော့သိကောင်းတယ်ဒီတဲ့ပို့ကြိုးစားနိုင်လို့မဉဏ်ဖွညာရသွားရင်တော့ဘာမှစိတ်မပူနဲ့တော့အပယ်လေးပုံကိုဘယ်တော့မှဥပြန်မလှဲ့တော့ဘူးအကယ်၍မြတ်မိမိကအနာဂါမိမဉ္ဇဉ်ပညာတိရခဲ့မယ်ဆိုရင်ပြမပြည်တန်းသွားပြီပြမပြည်ကနေပြီးတော့နတ်ပြည်ကိုလည်းဘယ်တော့မှပြန်မဆင်းတော့ဘူးလူပြည်လည်းဘယ်တော့မှပြန်မရောက်တော့ဘူးအမေပိုက်ထဲလည်းဘယ်တော့မှပြန်မဝင်ရတော့ဘူးမကောင်းဘူးလားသိကောင်းတယ်ဒါသမ္မာဒိဋ္ဌိကိုအခြေခံပြီးထူထောင်ထားတဲ့ကံတရားတွေကြောင့်ရရှိသွားတဲ့အကျိုးတွေပဲမဉ္ဇဉ်ပညာမရဘူးပဲထားခုလိုဝိပဿနာဉာဏ်တွေကရရှိခဲ့မယ်ဆိုရင်ဘာဖြစ်မလဲဟောဘကသောတာနုကတသုတ်တံမှာမြတ်စွာဘုရားဟောထားပါတယ်မိမိဝိပဿနာဉာဏ်ကြီးကရင့်ကျက်တဲ့ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေစီးပြန်နေတုံးမှာပဲပြုံးတဲ့ဘဝတစ်ခုအဆုံးသတ်သွားရခဲ့ရင်ဘာဖြစ်လဲသောမௌထတတိကာလံကုရုမနောအညတရံဒေဝနိကာယဥပပန္နောအညတရံဒေဝနိကာယဥပပစ္စတိသောထောယောဂဝံစရယဟံတော်သည်မௌထတတိတတိလက်လွတ်သည်ဖြစ်၍ကာလံကုရုမနောသေလွန်ခဲ့သည်ရှိသောအညတရံဒေဝနိကာယအမှန်မထတပါဖတ်သောနတ်ပြည်နလောကသို့ဥပပိစ္ဆတိပရိသန္တိအဖြင့်ကရောက်တည်နေရပေ၏ဝိပဿနာဘာဝနာကမ္မထနေတကယ်စီးပြန်ပြီးသိလိုက်တယ်မௌထတတိတတိလက်လွတ်ပြီးသိသွားတယ်တတိလက်လွတ်ပြီးသိတယ်ဆိုတာကတော့ပုထုဇဏကာလကိရိယာဘုဒ္ဓဇင်အဖြစ်နဲ့သိလွန်ခြင်းကိုပဲဆိုလိုပါတယ်တဲ့ပုထုဇဉ်တွေဟာတတိရှိလို့သိသည်ဖြစ်စေတတိမရှိပဲသိသည်ပဲဖြစ်စေမௌထတတိလို့ဒီလိုစာပေနယ်ကသုံးထားတယ်တတိလက်လွတ်ပြီးသိတဲ့ပုဂ္ဂိုလ်ဆိုပြီးသုံးထားတယ်တဲ့ဒီတော့နတ်ပြည်နလောကရောက်သွားပြီဆိုရင်ဘာဖြစ်လဲတတ္တတတဓမ္မပဒပလဝန္တိတတ္တထိုနတ်ပြည်နလောက၌တတ္တထိုနန္တဖြစ်သောတတ္တဝါရဲ့တန်တန်း၌ဓမ္မပရတရားပုတ်အစုတို့သည်ပလဝန္တိဘောလောပေါ်၍နေကြလေကုန်၏ထိုနတ္တအတိဖြစ်နေတဲ့တတ္တဝါရဲ့တန်တန်းမှာလှမ်းကြည့်လိုက်လို့ရှိရင်တရားပုတ်အစုတွေဟာဘောလောကြီးပေါ်နေတယ်ရေပေါ်မှာဘူးတောင်းတွေပေါ်သလိုဘောလောနဲ့ပေါ်နေတယ်ဘာဖြစ်လို့လဲဒုက္ခဒေဂဏိကာလသို့တိုင်အောင်ဝိပဿနာဘာဝနာကမ္မထံကိုစီးပြန်နေတဲ့သူတော်ကောင်းဖြစ်ပါတယ်ယုတ်တွေကိုသိသိပြီးတော့ထိုယုတ်တရားတွေရဲ့အနိစ္စအချက်ဒုက္ခအချက်ကိုညာနဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတွင်ကြီးဝိပဿနာရှုတယ်နန္တရားတွေကိုလည်းသိသိပြီးတော့ထိုနန္တရားတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတွင်ကြီးဝိပဿနာရှုနေပါတယ်
ရှုနေလိုက်တဲ့အချိန်ကမှထိုပုဂ္ဂိုလ်ကသေဂာနိကာလရောက်လာပြီးမရဏတဏဇောစိုက်ပြီဆိုတော့မရဏတဏဇောကလည်းထိုသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအချင်းရာကိုပဲလှမ်းပြီးအာယုံယူနေတယ်အနိစ္စအချင်းရာသို့မဟုတ်ဒုက္ခအချင်းရာသို့မဟုတ်အနတ္တအချင်းရာတစ်မျိုးမျိုးကိုလှမ်းအာယုံယူတယ်ဒီလိုယုံနာကြောင့်သင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအချင်းရာတစ်မျိုးမျိုးကိုမရဏတဏဇောကအာယုံယူထားတဲ့အခါဟိုဘက်ကနတ်ပြည်နတ်လောကမှာဘောကနေဆိုပြီးတော့နတ်သားနတ်သမီးသွားဖြစ်ပြီးဆိုရင်ထိုနတ်သားနတ်သမီးရဲ့ပရိသန္တိစိတ်ဝင်စိတ်သုတိစိတ်လို့ခေါ်ဆိုအပ်တဲ့စိတ်တွေကလည်းဒီသင်္ခါရတရားတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တစ်ခုခုကိုပဲလှမ်းပြီးအာယုံယူနေပါတယ်အတုသဖြင့်အင်းရှင်ဘွင်မနောအကြည်စိတ်ကိုယ်တိုင်ကဒီသင်္ခါရတရားတို့ရဲ့အနိစ္စအချက်သို့မဟုတ်ဒုက္ခအချက်အနတ္တအချက်တစ်ခုခုကိုသိနေတယ်သိနေတဲ့အတွက်ထိုပုဂ္ဂိုလ်ရဲ့တန်တမှာဒီသင်္ခါရတရားတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေသည်နန္တရားတွေကိုလည်းသိသိပြီးတော့ထိုနန္တရားတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတွင်ကြီးဝိပဿနာရှုနေပါတယ်ရှုနေလိုက်တဲ့အချိန်ကမှထိုပုဂ္ဂိုလ်ကသေဂာနိကာလရောက်လာပြီးမရဏတဏဇောစိုက်ပြီဆိုတော့မရဏတဏဇောကလည်းထိုသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအချင်းရာကိုပဲလှမ်းပြီးအာယုံယူနေတယ်အနိစ္စအချင်းရာသို့မဟုတ်ဒုက္ခအချင်းရာသို့မဟုတ်အနတ္တအချင်းရာတစ်မျိုးမျိုးကိုလှမ်းအာယုံယူတယ်ဒီလိုယုံနာကြောင့်သင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအချင်းရာတစ်မျိုးမျိုးကိုမရဏတဏဇောကအာယုံယူထားတဲ့အခါဟိုဘက်ကနတ်ပြည်နတ်လောကမှာဘောကနေဆိုပြီးတော့နတ်သားနတ်သမီးသွားဖြစ်ပြီးဆိုရင်ထိုနတ်သားနတ်သမီးရဲ့ပရိသန္တိစိတ်ဝင်စိတ်သုတိစိတ်လို့ခေါ်ဆိုအပ်တဲ့စိတ်တွေကလည်းဒီသင်္ခါရတရားတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တစ်ခုခုကိုပဲလှမ်းပြီးအာယုံယူနေပါတယ်အတုသဖြင့်အင်းရှင်ဘွင်မနောအကြည်စိတ်ကိုယ်တိုင်ကဒီသင်္ခါရတရားတို့ရဲ့အနိစ္စအချက်သို့မဟုတ်ဒုက္ခအချက်အနတ္တအချက်တစ်ခုခုကိုသိနေတယ်သိနေတဲ့အတွက်ထိုပုဂ္ဂိုလ်ရဲ့တန်တမှာဒီသင်္ခါရတရားတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေသည်ရေပေါ်မှာဘူးလုံးတွေပေါ်သလိုဘောလုံးကြီးပေါ်နေပြီပေါ်လိုက်တဲ့အတွက်ဘာဖြစ်လဲဓမ္တောဘိခဝေတတုပ္ပတောအထာသောသတောခိဗံယေဝဝိသေသခမိဟောတိဘိခဝေจิตယံတို့တတုပ္ပတောတရားတော်ကိုအစဉ်လျောက်၍ရှုပါသုံးသတတ်သောတတိယဖြစ်ပေါ်ခြင်းသည်တန်တော်နှုံနေလာသေး၏အထာကိုတကယ်စင်စစ်မှန်သောကသောတတော်ထိုနတ်သားဖြစ်သောတတ္တဝါသည်ခိဗံယေဝလျင်မြန်စွာသာလျင်ခိဗံယေဝလျင်မြန်စွာသာလျင်ဝိသေသဂာမိမညာဖောညာနိဗ္ဗာန်ဆိုတဲ့တရားတူတရားမြတ်ကိုရလေရှိသည်ဟောဒီဖြစ်၏ဘယ်နဲ့တော့မကျိမ့်သေးဘူးလားကျိမ့်သေးသွားတယ်နော်လင်းလင်းမြန်မြန်ကြီးကိုမညာဖောညာနိဗ္ဗာန်ကိုရရှိသွားနိုင်တဲ့တရားကိုပြန်ပြီးရှုပွားသုံးသပ်ထားကနှင်းနေသေးတယ်မညာဖောညာနိဗ္ဗာန်ကိုလင်းလင်းမြန်မြန်ကြီးရသွားနိုင်တယ်ဒီလိုအာမခံထားတာနော်အဲဒီလိုအာမခံချက်ခိုင်လုံနေတဲ့တရားတွေကိုအခုလိုအသိဉာဏ်ရှိတဲ့လူ့ဘဝရရှိခဲ့ရအောင်ကြိုးစားထားဖို့မကောင်းဘူးလားကောင်းတော့ဘောအာမခံချက်ဘာမှမခိုင်လုံတဲ့တာရည်သမီးရဲ့စီးပွားရေးတွေအချင်းကုန်ခံပြီးတော့သိကြိုးစားနေဖို့လိုသေးလားမလိုဘူးတော့မိမိကိုယ်ကိုမိမိသနာရင်ဒီတရားတွေကိုရအောင်မသိမိမှကြိုးစားဖို့သိပြီးတော့လိုအပ်နေတယ်ကဲနောက်တစ်ခုဣတိတေပိနသကုဏဝိသုဒ္ဓေနအဓိကဓမ္မနုတကေနတတ္တေပတ္တမိသဝမနိဥပပိသမ္မနိဟိနေပဏိတေသောနေဒုက္ခနေဒုက္ခတေဒုက္ခတေယထကံမှုဘဂေတတ္တေပသနာတိဣတိဣသောလျင်တေပိနသကုဏဝိတဝေဒေနအထုသဖြင့်တန်ရှင်းစင်ကြဲသောအဓိကဓမ္မနုတကေနလူတို့ရဲ့ပသာဒသက္ခုကိုကျော်လွှတ်လွန်မြောက်၍သွားသောဒီပိနသက္ခုဏဒိဗ္ဗသက္ခုအဘိညာဉ်ဉာဏ်တော်မြတ်ဖြင့်တတ္တိသဝမာနေသုရိစေဖြစ်ကြကုန်သောဥပပိသမ္မာနေပရိသန္တိတည်နေစေဖြစ်ကြကုန်သောဟိနေယုံကြကုန်သောပဏိတေမောမြတ်ကုန်သောသို့နေအစဉ်လှကြကုန်သောဒုဗ္ဗန်နေအစဉ်မလှကြကုန်သောဒုက္ခတိကောင်းရာဒုက္ခတိသို့ရောက်ရှိ၍သွားကြကုန်သောဒုက္ခတိမကောင်းသောဒုက္ခတိဖုံပွားသို့ရောက်ရှိ၍သွားကြကုန်သောတတ္တိတတ္ထဝါဒုက္ခပတ္တိသိမြင်တော်မူ၏အဲဒီလိုသိလိုက်တယ်ဆိုလို့ရှိရင်ဒီလိုကောင်းမှုကုသိုလ်ကံတွေကြောင့်ဒီလိုကောင်းတဲ့ဘုံဘဝရောက်တယ်ဒီလိုမကောင်းမှုအကုသိုလ်ကံတွေကြောင့်ဒီလိုမကောင်းတဲ့ဘုံဘဝရောက်တယ်ဆိုတဲ့ဒီအသိဉာဏ်ကိုရရှိပြီဆိုရင်ဘယ်နဲ့တော့ဒကာကြီးတွေမိမိတို့အတွက်ထောက်ရတရားမရနိုင်ဘူးလားရနိုင်ပြီနော်ဒီလိုမကောင်းမှုကြောင့်ဒီလိုမကောင်းတဲ့ဘုံဘဝတွေကိုရောက်တယ်လို့ကိုယ်တိုင်သိပြီဆိုရင်ဒီလိုမကောင်းမှုမျိုးတွေကိုလှုပ်ဖို့ရအတွက်စိတ်ဓာတ်တွေစီထက်သန်ပါအောင်မလားမထက်သန်တော့ဘူးနော်ဒီလိုကောင်းမှုကုသိုလ်တွေကြောင့်ဒီလိုကောင်းတဲ့ဘုံဘဝကိုရောက်တယ်ဆိုတာသိရင်လေဒီလိုကောင်းမှုကုသိုလ်မျိုးတွေကိုပြုလုပ်ဖို့ရအတွက်စိတ်ဓာတ်တွေကထက်သန်မလာနိုင်ဘူးလားလာနိုင်တယ်သို့ဆိုဒီလောက်နဲ့မပြီးဘူးနော်မြတ်စွာဘုရားကဆက်ဟောပြန်တယ်ဣဒံပိဟောစတိပြမနာတထခတ
Padang itipi tathagata nidevita itipi tathagata rinsita itipi na dwewa dawa ariya davago nithangisati Dhammatambuddho bhagava dukkhato bhagavata dhammato pripano bhagavata tavaka langoti Tagaro Buddha Di Dibasako Vinyano Myako Leve Payashin Nyando Mya Chia Huyele Koso Nine Payashin Nyando Mya Buddhaya Dida Lule Koso Nine Payashin Nyando Mya Nyando Dihudo Swero Ruya Toswaya Dida Lule Koso Luka Koso Nimare Dotole Imyalo Adinya Yashiyo Mya Pit Tui Handonga Dhammatambuddha Pyasin Ekansisi Pito Mubabire Tiyado Di Dukkata Goni Bizondo Mubabire Tangaro Di Dobri Banda Goni Bizondo Mubabire Lut Sumpyache Machabu Pachong Konaga Devila Yete Jidolo Gala Devila Yete Jidolo Logi Abinyigo Yani De Drogoni Dhanaba Malamishigula Sinide Dajam Sumpya Devu Nadakum Yasofia set Hoviami. The Ewantamahide, Satan, Brindode, Brioda, Nigane, Wikidu, Bagile, the Mudu Pude, Gamadi, Etide, Aneza Pate, Adwana Kayana, Satan, Pinina, Medi. The Toyoga was Ryan, the Ewan Idoli, Sade, Sadi, Tomahide, Digi Lado, Sade, Sudrazan, Tomadi, Nation, or Satan, Tomahide, Digi Lado. Brindo de Chawanjan Pusin Lato, Brioda de Bubia, a young Delele, no Balato, an Engane Raga, and ye Jagin Lato, Wudu Bangile, Ubangilenda, and ye a Jagin Lato, Budu Bude, Nunyan, Pilato, Gamani, Todo Bavana, Amuna, Kante Pilato, Chide, Didalato, Anizabade, Madomalo Chindo Yolato, Adwana, Krianyana, Adodari, Goya, Rada, Mena, Loha, Satan, Sego, Abinina, Medi, Shishu, you say, Nidomari would be a mitron like that. The Marigan is not in the Temela, a chinka. The Mariga Didan Kangami, Toto Bavana, Amuma, Candin, Pillow, Leon, you saw in the Gala, Bubia, Delele, Doba, Lavi, so in Balodele. Alodia doye gonya pite arada menya yashiya alonga yiwe bi lo siat ko shishyu nyut se bi siat tat ka pyaung twa bi pyaung lai de achin kha ma ba phit le tho idhan dukkhanti yatha buddham passanati yan dukkha thamudiyati yatha buddham passanati ayan dukkha nirodoti yatha buddham passanati ayan dukkha niroda agamini paripathati yatha buddham passanati Though Yoga was Rayan, the Idan Dokandi, Iga Doka Aria, this Adiadi, who you Yata Buddham Bamabia, Hodai Manzwa Basanadi, Guagabiati, Ayan Doka, the Murioti, Iga Doka, Pijan, the Muria Aria, this Adiadi, who you Yata Buddham Bamabia, Hodai Manzwa Basanadi, Guagabiati. Ayan Doka Nirodoti, Iga Doka, Choyan Nirodaria, this Adiadi, who you Yata Buddham of Homabia, Hodai Manzwa Basanadi, Guagabiati. Iga Doka Aria, Desa, Iga Doka, Shijan the Muria Aria, Desa, Iga Doka, Choya Niroda, Desa, Iga Doka, Choyan Niroda, Nibado, Yajon Jinsin Fide, Mega Aria, Desa, Hodai Manzwa, Dime, Kilosoy, Ditomari, go to Rombo, Mogamunga, they counted, no? This is a labor with the Babon Weber Vanilla Affin, Jimle, Mizia Shi. Eddie Jinsin Bango Boniga Mahahati, Pato Bamba, Dogan, Young Map, Jimmy Sozo, Hobby, my Pipade, no? Dodo Eddie Mahahati, Pato Bamba, Doganga, Sendari Program, Matimia, Hojaram Wood, Dogan Pipade. Gino Wangona, Sendari Program, Matimia, Yandom Yakola, Dogan, Young Map. Today, my Najaya, my Pit, Dinya of Poniga, the Dodango, Sondapo, the Sula Hati, Robama, Dodango, Sondapo, you and Havare, no? The Yaga Nene Jamaro, the sister in Najaya. Ime Adawa Diata Buddha Bazana, the Ya Adawa, the Murio Diata Buddha Bazana, the Ya Adawa Nirodo, the Yata Buddha Bazana, the Ya Adawa Niroda Gamini, Bribeda, the Yata Buddha Bazana, the Ime Adawadi Ega Adodiado, who Yata Buddha, Pamabia Hodai Manza Bazana, the Guakamia,
အယံအာတဝသမုဒိယောတိဤကအာသောတရားတို့ရဲ့ဖြစ်ကြောင်းသမုဒိယတရားဒီဟု၍ယထာဘုဒ္ဓံမဖို့မပြဟုတ်တိုင်းမှန်စွာပဿနာတိကွက်ခွဲပြပြသည်၏အယံအာတဝနိရောဓနိဤကအာသောတရားတို့၏ချုပ်ရနိရောဓတရားဒီဟု၍ယထာဘုဒ္ဓံမဖို့မပြဟုတ်တိုင်းမှန်စွာပဿနာတိကွက်ခွဲပြပြသည်အယံအာတဝနိရောဓဂ ामि နိပိဋိပဒာတိဤကအာသောတရားတို့ရဲ့ချုပ်ရနိရောဓနိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်တရားဒီဟု၍ယထာဘုဒ္ဓံဘဝမပြဟုတ်တိုင်းမှစွာပဿနာတိကွယ်ကွယ်ပြပြသည်ဤကအာသောတရားတွေလို့သိမယ်ဤကအာသောတရားတွေရဲ့ဖြစ်ကြောင်းသမုဒိယလို့သိမယ်ဤကအာသောတရားတွေရဲ့ချုပ်ရနိရောဓလို့သိမယ်ဤကအာသောတရားတွေရဲ့ချုပ်ရနိရောဓနိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်မဂ္ဂသစ္စာတရားတွေလို့ဟုတ်တိုင်းမှစွာသိမယ်နော်ဣဒံမြေဩစတိပြမနာတထဂတပတံဣတိပိတထဂတနိဒေဝိတံဣတိပိတထဂတရိစိတံဣတိပိနဒွေဝတဝရိယတဝကောနေထံကတောဟောတိအပိစ္ဆခောနေထံကိစ္စတိသမ္မာသမ္ဗုဒ္ဓဘဂဝါသက္ခတောဘဂဝတဓမ္မောသုပ္ပတိပန္နောဘဂဝတောသဝကသံဃောတိပြမနာတကတော်ဇတိသောတိဖုံနာဣဒံပိဤအရဟတမေညာဖုန်ညာကိုလည်းပဲတထဂတပရံဣတိပိဘုရားရှင်ဉာဏ်တော်မြတ်ရဲ့ခြေအားဟူ၍လည်းပဲဟုတ်စတိခေါ်ဆိုအပ်ပါပေ၏တထဂတနိသေဝိတံဣတိပိဘုရားရှင်ဤဉာဏ်တော်မြတ်ဤပုတ္တရာဟူ၍လည်းပဲဟုတ်စတိခေါ်ဆိုအပ်ပါပေ၏တထဂတရိစိတံဣတိပိဘုရားရှင်ဤဉာဏ်တော်မြတ်ဤဉာဏ်တော်မြတ်ဒီဟုသောဆွဲတော်ဤထိုးစွာရအယဟူ၍လည်းပဲဟုတ်စတိခေါ်ဆိုအပ်ပါပေ၏ဒါဝါထိုမြတ်လောဖြင့်အရိယသာဝကောအရိယသာဝကဖြစ်တော်မူသောငါဘုရားရှင်၏တပည့်သည်နေထံဆုံးဖြတ်ချက်ချနိုင်ခြင်းသို့နတ်ဒေဝကတော်ရောက်ရှိ၍သွားသည်နတ်ဒေဝဟောတိမဖြစ်ကမဖြစ်သေးအပိစ္ဆခောနေထံခိစ္စတိအပိစ္ဆခောတကယ်စစ်စစ်အပြင်တော်ကဘဂဝါဘုန်းတော်ကျောင်းဆုံးတကောကိုနှင့်ပြည့်စုံတော်မူသောဘုရားရှင်သည်သမ္မာသမ္ဗုဒ္ဓသမ္မာသမ္ဗုဒ္ဓဂုဏ်ရှင်ဖြစ်တော်မူပါပေ၏ဘဂဝတောမြတ်စွာဘုရား၏ဓမ္မောမဂ္ဂနိဗ္ဗာန်ဓမ္မကံဟုစရဏတေဘောတရားတော်မြတ်သည်ဒုက္ခတောဒုက္ခတကုံနှင့်ပြည့်စုံတော်မူပါပေ၏ဘဂဝတောဘုန်းတော်၆ပါးသက်ခင်ဘုရားရှင်သာဝကောသာဝကတပိသာဝကသံဃာတော်မြတ်သည်သုပရိပန္နောသုပရိပန္နကုံနှင့်ပြည့်စုံတော်မူပါပေ၏ဣတိဤသို့လျှင်နေထံဆုံးဖြတ်ချက်ချနိုင်ခြင်းသောကိစ္စတိရောက်ရှိ၍သွားပေ၏အရတ္တမေအရတ္တကိုစိုက်ပြီးဆိုရင်တော့နော်ထိုပုဂ္ဂိုလ်ကဘာလဲဘုရားရှင်သည်သမ္မာသမ္ဗုဒ္ဓဘုရားရှင်ဘုရားမှဧကံဖြစ်တော်မူပါပေတယ်တရားတော်သည်ဒုက္ခတဂုဏ်နှင့်ပြည့်စုံတော်မူပါပေတယ်သံဃာတော်သည်သုပ္ပတိဘာဏဂုဏ်နှင့်ပြည့်စုံတော်မူပါပေတယ်လို့ယတိပြဆုံးဖြတ်ချက်ချနိုင်တဲ့အဆင့်ရောက်သွားပြီနော်အဲ့တော့ဒီအရဟတမဉ္ဇဉ်ဘုံဉဏ်ဆိုတဲ့ဒီတရားဟာလေဘုရားရှင်ဉာဏ်တော်မြတ်ရဲ့ပြစ္ဆရာခြေရာဟူ၍လည်းခေါ်ဆိုနိုင်ပါတယ်ဘုရားရှင်ဉာဏ်တော်မြတ်ဤပုတ္တရာဒေသလို့လည်းခေါ်ဆိုနိုင်တယ်ဘုရားရှင်ရဲ့ဉာဏ်တော်မြတ်ဒီဟုသောဆွေတော်ရဲ့ထိုးဆွရအရက်လို့လည်းခေါ်ဆိုနိုင်ပါတယ်ဆိုပြီးဒီလိုမြတ်စွာဘုရားကဆက်ဟောတယ်နော်တတဧဝံသန္တာတောဧဝံပတ္တတောကာမတဝပိစိတ်တံဝိမောဇတိဘဝတဝပိစိတ်တံဝိမောဇတိအဝိဇ္ဇာတဝပိစိတ်တံဝိမောဇတိဝိမုဒ္ဒသမေဝိမုဒ္ဒမိတိဉာဏဟောတိခိနာဇတိဝတိတံမြမစရိယကတံကရဏီယနာပရံဣဋ္ဌတယတိပသန္တာတိဧဝံသန္တာတောဤသို့တည်သောဧဝံပတ္တတောဤသို့မြင်သောတတ္တထိုယောဂဝဆရာယဟန်တို့ရဲ့တဏ္ဍာ၌တတ္တယောဂဝဆရာယဟန်တို့ဤစိတ်တံစိတ်သည်ကာမတဝပိကာမတဝမှလည်းဝိမောဇတိလွမြောက်၍သွားပေ၏ဘဝတဝပိဘဝတဝမှလည်းပဲစိတ်တံစိတ်သည်ဝိမောဇတိလွမြောက်၍သွားပေ၏အဝိဇ္ဇာတဝပိအဝိဇ္ဇာတဝမှလည်းပဲစိတ်တံစိတ်သည်ဝိမောဇတိလွမြောက်၍သွားပေ၏ဝိမုဒ္ဒသမိကိလေသာတို့မှလွမြောက်ခြင်း၌ဝိမုဒ္ဒမိတိငါသည်ကိလေသာတို့မှလွမြောက်ရပေပြီဟု၍ဉာဏပစ္ဆဝကနာဉာဏ်သည်ဟောတိထင်ရှားဖြစ်ပေါ်၍လာပေ၏ဇာတိပရိသန္တိဒီနေယခြင်းဇာတိတရားသည်ခိနာကုံဆုံးပြပြုံးခဲ့လေပြီဗြဟ္မစရိယံသာသနာတော်၌ကျင့်စဉ်ကျင့်တိုက်တဲ့မေဒီဟုသောမြတ်သောအကျင့်ကိုဥဒိတံကျင့်သုံးရပြီးခဲ့လေပြီကရဏီယံသာသနာတော်၌ကျင့်စဉ်ပြုတိုက်တဲ့အရိယာမဂ္ဂိစ္စကိုကတံငါပြုလို့ရပြီးခဲ့လေပြီ
Ida daya imanya kisa aloha abaranda bado biwa kisa di nati mashiro bi idi ido basa nati gokwe bia dile i dilo dini de dilo mini de yahando suraga banaga aradoma aradapho site de ati tisaliya temya go hodai manza thotwe dini de boggo ya tanda ma kamadwa bwadwa wizadwa sore adorya ri ma le sitte di lumyauk tware Kilita di ma lumyauk bi so yin lumyauk bi so de di Pisavakkhana ဉာဏ်ni le tu tanda ma paw laတယ်ပရိသန္တိတဏှာချင်းဇာတိတရားသည်ငါတန္တမကောင်းဆုံးပြပြုံးခဲ့လေပြီသာသနာတော်မှာကျင့်တဲ့တဲ့အရိယာမေတိဟုသောကျင့်စဉ်တွေကိုငါကျင့်သုံးပြီးပြီသာသနာတော်မှာပြုတဲ့တဲ့မဂ္ဂိစ္စကိုငါပြုပြီးပြီမဉ္ဇဉ်ဘုံဉာဏ်ရရှိအတွက်နောက်ထပ်တပံငါပြုဝဲကိစ္စမရှိတော့ပြီလို့ဒီလိုသိတယ်နော်ဣဒံမြေဝစတိပြမနာတထကတပဒံဣတိပိတထကတနိသေဝိတံဣတိပိတထကတရိစိတံဣတိပိဣဒဝတကောပြမနာအရိယသဝကောနိဋ္ဌံကတောဟောတိသမ္မာသမ္ဗုဒ္ဓဘဂဝါသွေခတောဘဂဝတဓမ္မောသုပ္ပရိပန္နောဘဂဝတောသဝကတံခောတိဣဒဝတခောပြမနာဟတိပတောဗမောဝိထာရိနာပရိပုရိတောဟောတိတကားတော့ဇန်နုသောတိဘုံနာဤအရတ္တဖို့ဉာဏ်သို့မဟုတ်ပစ္စောဝက္ခဏဉာဏ်ပေါ့နော်ပစ္စောဝက္ခဏဉာဏ်တို့ခိုက်သွားတဲ့ဒီအရတ္တဖို့ဉာဏ်အရတ္တဖို့ကြမှာကိလေသာတွေကလွန်မြောက်တယ်ခေါင်းကအချက်ကတော့အထူးသဖြင့်အရတ္တမဉဏ်ကိုရည်ညွှန်းထားပါတယ်နော်အရတ္တဖို့ဆိုင်ပြီးဆိုရင်ကိလေသာတို့မှခွင်လုံးကျွတ်လွတ်ပြီးလွတ်သွားတဲ့ဒီအရတ္တဖို့ဉာဏ်နဲ့တကွာသောပစ္စောဝက္ခဏဉာဏ်တွေဟာလဲတတ္တကတအမိရတော်မူတဲ့ဘုရားရှင်ရဲ့ဉာဏ်တော်မြတ်ရဲ့ခြေရာလိုလဲခေါ်နိုင်တဲ့တတ္တကတဘုရားရှင်ဉာဏ်တော်မြတ်ရဲ့မိဝဲရဒေသလို့လည်းခေါ်နိုင်တဲ့တတ္တကတအမိရတော်မူသောဘုရားရှင်ရဲ့ဉာဏ်တော်မြတ်ရဲ့ထိုးဆွရအရက်လို့လည်းခေါ်နိုင်ပါတယ်ဒီမြတ်သောအတိုင်းအစီအဖြစ်အရိယာဖြစ်တော်မူသောငါဘုရားရှင်ရဲ့တပိသာဝကသည်ဘုရားရှင်သည်သမ္မာသမ္ဗုဒ္ဓဘုရားရှင်ဖြစ်တော်မူတယ်တရားတော်သည်ဒုက္ခတဂုဏ်နှင့်ပြည့်စုံတော်မူတယ်သံဃာတော်သည်သုပ္ပရိပါဏဂုဏ်နှင့်ပြည့်စုံတော်မူပါတယ်လို့ယတိပြဆုံးဖြတ်ချက်ချနိုင်တဲ့အဆင့်သို့ရောက်ရှိသွားပြီတဲ့နော်ဣဒဝတခောပြမနာဟတ္ထိပတောဗမောဝိထာရိဏပရိပူရောဟောတိပြမနာတကရောဇန်နုသောနိဘုံနာဣဒဝတခောဤမြတ်သောအတိုင်းရှိအဖြင့်ဟတ္ထိပတောဗမောဆင်ချီရလျင်ဥပမာရှိသောတရားတော်မြတ်သည်ဝိထာရိဏအကျဝိထာရအဖြင့်ပရိပူရောပြည်စည်းပြည့်စုံသည်ဟောတိဖြစ်ပေ၏ဆင်ချီရလျင်ဥပမာရှိနေတဲ့တရားဒေသနာတော်သည်ကြည်ကြည်ပြန့်ပြန့်ဖြင့်ဒီနေရာမှာပြီးဆုံးပြီဖြစ်ပါတယ်ဆိုပြီးတော့မြတ်စွာဘုရားကအမိန့်ရှိလိုက်ပါတယ်နော်အဲ့တော့ဒီနေရာမှာဥပမာဥပမေယလေးနဲ့နှီးနှောဘုံကိုအထက်ကရာကနည်းနည်းလေးရှင်းထားပါတယ်နော်စင်နေကြစားတဲ့စင်တော်နဲ့ဘုန်းကြီးတို့ကနိဝရဏ၅ပါးပယ်ရှားသည့်တိုင်အောင်ဘုန်းကြီးဟောခဲ့တဲ့တရားကျင့်စဉ်တွေဟာတူတယ်နော်နောက်တစ်ခုကျွမ်းကျင်လိမ္မာနေတဲ့စင်တော်မှာသွားပြီးကျက်စားတဲ့ပုဂ္ဂိုလ်နဲ့ယောဂဝဆရာပုဂ္ဂိုလ်တူတယ်စင်တော်မှာသူနောက်ဆုံးပိတ်ခြေရခံပြီးလိုက်သွားလိုက်တာစင်မြောင်ကြီးကိုဒီနေ့တော့မတွေ့ဘူးလားတွေ့သွားတယ်အဲ့ဒီစင်မြောင်ကြီးနဲ့သမ္မာသမ္ဗုဒ္ဓဘုရားရှင်နဲ့တူပါတယ်နော်စင်မြောင်ကြီးရဲ့ခြေရနဲ့ဇံအပင်ကြီးနဲ့ဟာတူတယ်စင်တော်မှာကျက်စားနေတဲ့ပုဂ္ဂိုလ်ကထိုအရမှာတွေ့လိုက်တဲ့စင်ခြေရတွေကိုမြင်ပြီးတဲ့အချိန်ခါမှာဝါမဏိကခေါ်တဲ့ပုဂ္ဂိုလ်နေတော်နေတဲ့စင်မရိရဲ့ခြေရတော်လည်းဖြစ်ကောင်းဖြစ်နိုင်တယ်အစွဲရီမုတ်ပေါ်ထောင်နေတာတစ်ချောင်းမြေကြီးစိုက်နေတာတစ်ချောင်းဆိုတဲ့အစွဲကျဲနေတဲ့ရှည်ရန်ပေါင်ရှည်တဲ့ကာလာရိကအမိရတဲ့စင်မရိရဲ့ခြေရတော်လည်းဖြစ်နိုင်တယ်အစွဲရီမှာမပြောဘူးတို့လို့ပေါ့လေခြုံထက်ထက်ရှိနေတဲ့အလွန်တန်တဲ့ဂရေနုကခေါ်တဲ့အရက်ရှိတဲ့စင်မရိရဲ့ခြေရတော်လည်းဖြစ်နေတဲ့စသည်ဖြင့်ယတိပြဆုံးဖြတ်ချက်မချသေးတဲ့ကဲ့သို့ယောဂဝဆရာပုဂ္ဂိုလ်ကဒီဇံပင်ကြီးနေဟာသာသနာ့ဘအယူဆရှိနေတဲ့ဗရပိုက်တည်းရဲ့တန်တန်မှန်လည်းဖြစ်ပေါ်နိုင်တဲ့အတွေ့ဘုရားရှင်ပဲသမ္မာသမ္ဗုဒ္ဓဘုရားရှင်ပဲသွက်ခတ္တဂုဏ်နှင့်ပြည့်စုံတော်မူတဲ့တရားတော်ပဲသုပ္ပရိပါဏဂုဏ်နှင့်ပြည့်စုံတော်မူတဲ့သံဃာတော်ပဲလို့ယတိပြဆုံးဖြတ်ချက်မချတာနဲ့တူတယ်ရှင်တော်မှာကျက်စားနေတဲ့ပုဂ္ဂိုလ်ကထိုချီရာတွေကိုကြည့်ပြီးတော့နောက်ဆုံးပဲဆင်ပြောင်ကြီးတွေ့လိုက်တဲ့အချိန်ခါကြတော့မှဒီဆင်ချီရာရဲ့ပိုင်ရှင်ဖြစ်တဲ့ဆင်ဟာတခြားဆင်ရဲ့ခြေရာမဟုတ်ဘူးဒီဆင်ပြောင်ကြီးရဲ့ခြေရာသာဖြစ်တယ်လို့ယတိပြဆုံးဖြတ်ချက်ချနိုင်သလို
Allah do be yoga wasra bokko ka arata ko sai thwa bi so lo shin do Mama Tambuddha Vyashin Eganဖြစ်တော်မူပါ၏တဲ့ဒုက္ခတဂုဏ်နှင့်ပြည့်စုံတော်မူတဲ့တရားတော်ဖြစ်တော်မူပါ၏တဲ့သုပ္ပတိဘာနာဂုဏ်နှင့်ပြည့်စုံတော်မူတဲ့သံဃာတော်မြတ်ဖြစ်တော်မူပါ၏တဲ့လို့ဒီလိုယတိပြဆုံးဖြတ်ချက်ချနိုင်တဲ့တူတယ်ဒီလိုဆိုရင်တော့ဥပမာဥပမေယပြီးသွားပြီပြီးရင်တရားသိရမယ်နော်ယံဟုတ်တိဇာနုသောနိပြမနောဘဂဝတံဣဒဒောသအဘိက္ခန္တံဘောဂရမအဘိက္ခန္တံဘောဂရမတရားထပိဘောဂဓမ္မနိဂုတိတံဝဩဂုဇေယပရိစ္ဆနာဝဝိဝရေယမုံလသဗ္ဗမကအာစေခေယအန္တကာရိဝတိလောပိဇောတန္တရိယသကုမန္တောရူပနိတက္ခန္တိတိဧဝမေဝဘောဓဂောတမေနအနိကပရိယယေနဓမ္မောပကတိတောဧသဟံဘောဓံဂောတမန္တရဏကိသမိတမင်္စာဘိက္ခုတံခင်္စဥပဒကမံဘုံဂောတမောတာရိတုဣဇတေကေပနုဘေဒံတရဏကတံတိယံဤသို့လျင်ဟုတ်တယ်ဘုရားရှင်ကတရားဒေသနာတော်ကိုဟောကြားပြသဆိုဆုံးမလက်တည်ရှိသောဇာနုသောနိမြေမနောဇာနုသောနိပုံနာจิตတိဘဂဝန္တံဘုံတော်6ဆုံးတကောကိုနှင့်ပြည့်စုံတော်မူသောဘုရားရှင်ကိုဧတံဝဇနံဤစကားကိုဩဇာလျှောက်ထားခဲ့လေပြီဘယ်လိုလျှောက်ထားလိုက်လဲဘောဂရမအိုရှင်ဂေါရမအဘိက္ခန္တတရားတော်သည်အလွန်နှစ်သက်ဖွယ်ရှိပါပြီစွာဘောဂရမအိုအရှင်ဂေါရမအဘိက္ခန္တတရားတော်သည်အလွန်နှစ်သက်ဖွယ်ရှိပါပြီစွာဘောဂရမအိုရှင်ဂေါရမတရားထားပြီးဖြစ်သည့်ဘုရားနှိုင်ခိုင်းဖွယ်ရာလောကဥပမာဒီကနိဂုတ်စီတံဝါမှောက်၍ထားအပ်သောဩဂုံမူလီဩဂုံစည်းရတရားထားပြီးလှန်၍ပြတ်လိုက်ပြီးတကဲ့သို့ပဋိစ္ဆန္ဒဝါအယဝတ္ထုတစ်ခုခုဖြင့်ဖုံးလွှမ်း၍ထားအပ်သောအယဝတ္ထုကိုမူလီဝိဝရိယတရားထားပြီးဖွင့်လျ၍ပြတ်လိုက်ပြီးတကဲ့သို့မုံလတာဝါလမ္မဏိသောဘဂဝါမူလီမကံလမ္မံကိုအစိခိယတရားထားပြီးပြောပြလိုက်တကဲ့သို့သကုမန္တောမျက်စိအမြင်ရှိသောသူတို့သည်ရူပနိအစဉ်ယူပါယောအမျိုးမျိုးတို့ကိုတခန္တီတွေ့မြင်ကြဖေကုန်လိမ့်မယ်ဣတိဤသို့နှလုံးပိုင်၍အန္တကာရိဝအမိတ်မောင်းထဲ၌မှုလီတေလပေဇောတန်စီမီတန်ဇံကိုဒါရိယတရားထားပြီးထွန်းကြီး၍ပြလိုက်ပြီးတကဲ့သို့ဧဝမေဝံဤတုတံလင်ဘောဓဂောရမေနအရှင်ဂေါရမသည်အနေကပရိယယေနတပမကမြပြလာသောသောအကြောင်းပရိယေအဖြင့်ဓမ္မောတရားတော်များကိုပကတိတော်ထင်ရှားပြတော်မူအပ်ပါပေ၏ဣတဟံထိုဘုရားတပည့်တော်သည်ဘဝန္တံဂေါရမရှင်ဂေါတမကိုတရဏံကိုယ်ွယ်လိလျောဘောမိကိုရာဟု၍ကိစ္စမိယုံကြည်သိမှစိကပ်ပါ၏ဓမင်္စာမဖို့နိဗ္ဗာန်ဓမ္မကံဟုဆရံထင်ပေါ်တရားတော်မြတ်ကိုလည်းပဲတရဏံကိုယ်ွယ်လိလျောဘောမိကိုရာဟု၍ကိစ္စမိယုံကြည်သိမှစိကပ်ပါ၏ဘေကုတံကင်စာရှိရောက်ထင်ပေါ်အရိယထေသံဃာတော်မြတ်အပေါင်းကိုလည်းပဲတရဏံကိုယ်ွယ်လိလျောဘောမိကိုရာဟု၍ကိစ္စမိယုံကြည်သိမှစိကပ်ပါ၏ဘုံဂေါရမောရှင်ဂေါရမသည်ဣဇတက္ကေယနေ့ကိုအစပြု၍ဘာနုပေတံအသက်ရှိသည်မြတ်ကာလပတ်လုံးမံဖယားတပိတော်ကိုတရဏဂတံယရဏသုံးပါးကိုကိုယ်ွယ်စိကခြင်းသို့ရောက်ရှိ၍သွားသောဥပဒကံဥပဒကတယကဟု၍ဒါရေတုအတိမှပြုတော်မူပါမြတ်စွာဘုရား